ဘာမှမပြေးပါဘူးဘာမှမပြေးဘူးသူ့ကိုလေတက်တက်လုံးပေးတာလက်ဆောင်တွေကတော့မွေးနေမှမဟုတ်ပါဘူးအဲသူ့အတွက်ပဲအများရန်ဖြည့်စီးတယ်အခုကတော့ကားလေးဝယ်ပေးပြတာပေါ့ဒါလည်းအဲသူကျေဆိုတာနေနဲ့ဆိုတော့ကိုလက်ဆောင်တို့ပဲပြောရမလားဟုတ်တာပေါ့အဲတပီးလေးဘာကြီးလာရဲ့အစဉ်မျိုးကိုကားကြီးကြီးလေးဝယ်ပေးပြတာပေါ့ဒါပါပဲဟုတ်ကဲ့ပါအခုသူကကြာသူဆောင်ဘက်ပါလဲဖွင့်လန်းနေတာရလာတယ်ဂီတာဘက်ပါလဲရှောက်နေရတယ်ဖွင့်လန်းဖြစ်နေတော့ကြာတော့အကြောက်ဘယ်ဘက်ကိုပို့စားပေးစီဒီဘက်သူကတော့ငငယ်လေးတွေကလေငငယ်လေးကအဲ့နှစ်ခုလုံးကိုအဲ့လိုရှင်ပြီးတော့လောက်တာအဲ့နှစ်ခုတွေမဟုတ်ဘူးနောက်တစ်ခါပညာရေးမှလည်းသူကအများကြီးလေအဲ့ထူးချွန်အောင်ပေါ့နော်သူကအဲ့လိုသူ့သူ့မှာအာယုံခွဲနိုင်တဲ့စွမ်းအားရှိတယ်ပေါ့နော်အဲ့လိုကျွန်တော်ခံယူတယ်အနုပညာဆိုလည်းသူလုံနိုင်တယ်ပြီးလို့ရှိရင်စာဆိုလည်းသူကလုံးဝမလွတ်เสียရဘူးအဲ့ဒါပေါ့နော်သူကတော့အဲ့လိုရတယ်လို့ကျွန်တော်စိတ်ထဲမှာထင်တယ်ကျုပ်ဆောင်လည်းဖြစ်လိမ့်မယ်ဆိုတော့လည်းဖြစ်လိမ့်မယ်ယူမလို့အတင်းလုတ်ပြီးလုတ်ယူတာမဟုတ်လုတ်ယူတာမဟုတ်လို့လားမသိသူ့တဲကိုဟိုသွင်းသမျှဝင်နေတာပေါ့စာဆိုလည်းအန်ဒီတို့ကသူကြက်ချင်မှကြက်စီတယ်အရုပ်ရှင်ဆိုလဲပါရမီရှင်ပါအခုဆိုနောက်တကားပေါ့အဲမမတက်မုံမြင့်နဲ့ဆိုတော့တမီကိုမေးတယ်တမီရိုက်ချင်လားတမီရိုက်ချင်မှရိုက်တာသူ့ကိုအရန်အောင်မြင်အောင်လို့တော့အောင်မြင်တော့အောင်မြင်စေချင်တယ်ဒါပေမဲ့အတင်းလိုက်မလုပ်ခဲ့ပါဘူးဒီမှာလေဒါတော့ကတော့ပုံပေါင်းနေအတီးဆုံးမှာနော်ဟုတ်ကဲ့ပါအခုဆိုကျင်ကြတော့ဒီရှင်းပြပြရင်ဒီမှာသူ့ကိုအားပေးပေးတဲ့ပုံအားလုံးပါလေပြောချင်တယ်အခုအားလုံးလာကြတယ်ပေါ့နော်ဟိုကိုယ့်ရဲ့နေရာလဲရုပ်ရှင်ရိုက်မယ်ဆိုပြီးတော့ဟိုအစိုးကြီးလုံမယ်လို့မပြောပြဘူးကတ်မှ၂ရက်လောက်မှအဲရုပ်ရှင်ကကိုယ့်ရဲ့နေမရိုက်ရတော့ဘူးဆိုတော့မှလုတော့ဟိုအားလုံးကလည်းအဝေးရလူကြတချို့မလာပြဘူးပထမတော့လာမယ်ဆိုပြီးတော့လေဟိုရဝေးရလဲနောက်ဒီထက်အေးဆစ်ဆစ်ဖြစ်တဲ့နေပေါ့အေးဆစ်ဆစ်ကလည်းတော်တော်အခုရက်ပိုင်းလေးအခုဒီလာပိုင်းလေးတွေကအေးဆစ်မဖြစ်တော့အများရန်အဲ့လိုဟိုကတော့ကမျောလေးလောက်ရတာပေါ့အဲ့ဒါလေးအတွက်လည်းအားလုံးတောင်းပန်ပါတယ်အေးချမ်းမူ